ຫນွေອູ້ດໍລາຍອ່ໄ່ໄ່ມິນລາເຈມາຫນွေອູ້ທີ່ກູປູປ້ອງປາວິນອ່າເປຍິນແດູມີປິມະລາດູມີທີ່ໂທມະລາຕາມມິນຍາຍີໂຕແຕພໍຕາມທີ່ກູເວຢູ່ອ່າເປຈາບາສຸဆရာနာသိမ်းပြီးတဲ့နောက်မှာဒေါ်လာရေးတပ်ဖွဲ့တွေနဲ့ရက်ဖက်လူမှုအဖွဲ့အစည်းတွေကထီလက်မှတ်တွေဒီဂျစ်တယ်ထီတွေရောင်းချပြီးရမုံငွေရှာဖွေကြရမှာအခုဆိုရင်ထိုက်တဲ့ဝင်ငွေတစ်ခုလာစဉ်ရရှိနေပါပြီ။ဆရာနာရှင်ကလက်နက်ကင်ဒေါ်လာနေတဲ့တပ်ဖွဲ့တွေကိုထောက်ပံ့မှုပညာရေးကျန်းမာရေးနဲ့စစ်ဘေးရှောင်တွေကိုထောက်ပံ့မှုရမုံငွေရှာကြရမှာအင်တာနက်ကနေကြော်ညာပြီးထီရောင်းတာကိုနီလန်းတစ်ခုအနေနဲ့အသုံးပြုလာကြတာပါ။ကောင်းလိုက်တဲ့စိတ်ကူလေး။သိတရားပေါ့ပါစေရှင်။စစ်ကောင်စီအတွက်အခွန်ဝင်ငွေရသေးတဲ့အော်မာလီထီကိုမထိုးကျင်တဲ့သူတွေအတွက်အခုဆိုရင်ရွေးချယ်စရာထီ၄မျိုးလောက်အထိရှိလာပါတယ်။ဒေါ်လာရင်းအစိုးရ NUG ရဲ့ຫນွေဦးထီ၊ချင်းဒေါ်လာရင်းတပ်ဖွဲ့တွေအတွက်ရမုံငွေရှာပေးနေတဲ့တူမီထီ၊ကရင်မျိုးသားအစည်းအရုံး KNU ရဲ့သူးလေထီနဲ့ရှမ်းပြည်နယ်မြောက်ပိုင်းကတအန်းဒေသပညာရေးအတွက်တအန်းထီဆိုပြီးအသီးသီးပေါ်ထွက်လာကြတာဖြစ်ပါတယ်။ထီရောင်းရငွေရဲ့25ရာခိုင်နှုန်းကနေ50ရာခိုင်နှုန်းအထိကိုစုကြည့်အဖြစ်သတ်မှတ်ပြီးတော့50ရာခိုင်နှုန်းကနေ85ရာခိုင်နှုန်းအထိကိုရမုံငွေအဖြစ်သုံးဆွဲတယ်လို့သက်ဆိုင်ရာထီအသီးသီးမှတာဝန်ရှိသူတွေကပြောကြပါဗျ။အော်မာလီထီနဲ့အပြိုင်ပေါ်ထွက်လာတဲ့ဒေါ်လာရင်းထီတွေဟာပြည်သူတွေရဲ့အားပေးမှုကြောင့်အခုဆိုရင်ကြက်သိန်းထောင်ချီပြီးရမုံငွေရှာဖွေပေးနိုင်ခဲ့ပါပြီ။ထူးခြားတာကဒီထီတွေကိုပြည်တွင်းမှာနေထိုင်သူတွေကစစ်တပ်ရဲ့နှီးမျိုးစုံဖိနှိပ်မှုကြားကနေအများဆုံးဝယ်ယူအားပေးကြတာလို့ထီတောင်ငန်အသီးသီးကပြောပါတယ်အခုလဇူလိုင်တရနေ့မှာပထမဆုံးအကြိမ်ဖွင့်လှစ်လိုက်တဲ့တအန်းထီဆိုရင်အမြင့်ဆုံးစုကြီးကကျက်သိန်း900ဖြစ်ပြီးအဲ့ဒီစုကိုမူဆယ်မြို့မှာနေထိုင်တဲ့ကိုပင်းအင်းဆိုသူကစွတ်ခူသွားပါတယ်သိန်း900အပြင်စုစုပေါင်းစုချင်းငွေ7,000ကျော်ကိုအများပြည်သူရှေ့မှာမဲနိုင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတအန်းလော်ထရီ Facebook စာမျက်နှာကနေလည်းဓာတ်ရိုက်ထုတ်လွှင့်ပေးခဲ့ပါတယ်။ထီရောင်းရငွေစုစုပေါင်းရဲ့ထက်ဝက်ခန့်ကိုပဲစုချင်းအဖြစ်ချင်းမြင့်ခဲ့တာဖြစ်တဲ့အတွက်အခုပထမအကြိမ်မှာတင်ရမုံငွေ7,000ကျော်ရရှိခဲ့တယ်လို့တအန်းထီရဲ့တာဝန်ရှိသူတဦးဖြစ်တဲ့မိုင်းတင်အောင်ကမြန်မာနိုင်ငံကိုအတည်ပြုပါတယ်။တန်းမြို့သားပညာရေးကော်မတီ DNEC ကပညာရေးရမုံငွေအတွက်တန်းထီကိုရောင်းချတာဖြစ်ပါတယ်။ဆရာနာသိမ့်ပြီးတဲ့နောက်ရှမ်းပြည်နယ်မြောက်ပိုင်းတန်းဒေသမှာ DNEC ကစာသင်ကျောင်းပေါင်း300ကျော်ဖွင့်လှစ်ထားပြီးအဲ့ဒီစာသင်ကျောင်းတွေဟာစစ်ကောင်စီလက်အောက်ခံပညာရေးစနစ်နဲ့မသက်ဆိုင်ပဲတရားဖွင့်လှစ်ထားတာဖြစ်ပါတယ်။တန်းထီကနေရလာတဲ့ရမုံငွေတွေဟာဆရာဆရာမတွေကိုလက်စာအပြည့်ပေးနိုင်ဖို့နဲ့တင်ထောက်ကူပစ္စည်းတွေအတွက်ကျောင်းသားမိဘတွေစီကနေငွေမကောက်ခံရဖို့ရည်ရွယ်ထားတယ်လို့TNEC ကထုတ်ပြန်ထားပါဗျ။ TNEC အဖွဲ့ကိုတအန်းတီတာကရက်ဖက်လူမှုအဖွဲ့အစည်းတွေစုပေါင်းပြီးဖွဲ့စည်းထားတာလည်းဖြစ်ပါတယ်။တအန်းတီတစောင်းကိုငွေကျပ်2000လုံးနဲ့ရောင်းချတာဖြစ်ပြီးပြည်တွင်းပြည်ပမှာနေထိုင်သူတွေအနေနဲ့ online ကဝယ်ယူနိုင်တယ်လို့ဒေတာရမဆိုရင်ရောင်းကိုယ်စားလှယ်တွေကတဆင့်ထိစားရဲလက်မှတ်ကိုဝယ်ယူနိုင်ပါတယ်။ဆရာနာသိမ့်ပြတဲ့နောက်အော်မာလီထီကိုပြည်သူတွေသဘိတ်မောက်ထားခြင်းကိုဒေတာကပညာရေးရမုံငွေအတွက်ရောင်းချတဲ့ထီကိုဒေတာကအများပြားကအားပေးကြတယ်လို့ရှမ်းပြည်နယ်မြောက်ပိုင်းကုတ်ခိုင်မြို့နယ်ကတအန်းထီကိုယ်စားလှယ်တဦးကအခုလိုပြောပါတယ်။ထီဒီစစ်တပ်ကထုတ်ပေးလိုက်တဲ့ထီထိုးလိုက်တယ်ဆိုရင်ဟိုဒီဘက်စစ်ကောင်စီဘက်ကကိုကအားပေးရရောက်တယ်ဆိုပြီးတော့ဒီပိုင်းကမထိုးကြတော့ကိုကိုတိုင်ရောမထိုးဘောနော်။အဲ့ဒီအထင်းကမှဒီလိုမျိုးတအန်းထီလေးပေါ်လာတယ်ဆိုတော့ဒါလေးကိုပို့ပြီးတော့သူများဟိုစိတ်ဝင်စားလာတယ်ကြာအဒီကိုလူမျိုးအတွက်ကောတခြားလူမျိုးတွေရောပဲဒီလိုမျိုးစစ်ကောင်စီကိုအားပေးတဲ့သူမဟုတ်တဲ့လူတွေအကုန်လုံးအားတော့ဒီတောင်းထီကိုကိုစီမလာအားပေးတာတော့ရှိထီတအုပ်ကိုအရွက်တရာပါဝင်တဲ့ထီအုပ်ရေ18အုပ်ယူရောက်လာမှာအားလုံးနှိပါရောင်းကုန်ခဲ့တယ်လို့လဲလွေးရွှေမြင့်ကပြောပါတယ်တန်းထီကိုစိတ်အားထက်သန်စွာနဲ့ဝယ်ယူအားပေးကြတဲ့သူတွေတဲ့ကိုခိုင်မျိုးနဲ့စစ်ဘေးရှောင်စခန်းတစ်ခုကဒေါ်အေးကိုလည်းပါဝင်ပါတယ်ဘောနောတောင်းထီဆိုတော့ကိုရဲ့လူမျိုးတွေလည်းဖြစ်တယ်ကလေးရနာကတင်ညာရေးတွေလည်းဖြစ်တဲ့အတွက်ကြောင့်လို့ကိုပေါ့ဝင်လဲကန်တရားပေါ့မပေါ့တော့အလှဒါနပေါ့2021ဆရာနာသိမှုကိုစန့်ကျင်ကြောင်းပြတာတဲ့အနေနဲ့အော်မာလီထီမထိုးတဲ့သဘိတ်မောက်လှူရှာမှုကလည်းထိတ်ဆုံးကနေပါဝင်ခဲ့ပါဗျ။အဲ့ဒီနောက်အော်မာလီထီရောင်းချရမှုကျဆင်းသွားပြီးစစ်ကောင်စီကိုငွေကြေးအထောက်ပံ့ဖြစ်စေမဲ့ထီခွန်ရငွေတွေလည်းအကြီးအကျယ်ကျဆင်းခဲ့ပါဗျ။
ဆရာနာမသိငင်ကအောင်မလီထီရဲ့အမြင့်ဆုံးစုကိုကြက်သိန်း1000ခွဲအထိချင်းမြင့်ခဲ့ပေမဲ့အခုဇူလိုင်1ရက်နေ့မှာစစ်ကောင်စီဖွင့်လှစ်တဲ့အောင်မလီထီရဲ့အမြင့်ဆုံးစုကိုကြက်သိန်း9000သာပေးနိုင်တော့တာတွေ့ရပါတယ်။အောင်မလီထီကိုပြည်သူတွေသဘိတ်မောက်ပြီးတဲ့နောက်အမျိုးသားညညွတ်ရေးအစိုးရ NUG ကအွန်လိုင်းလွင့်ချီຫນွေဦးထီဆိုပြီး2021စက်တင်ဘာလကစပြီးလာတဲ့ရောင်းချလာတာအခုဆိုရင်အကျိန်20အထိရှိလာပြီဖြစ်ပါတယ်။ NUG အစိုးရကမကြခင်ဖွင့်လှစ်ဖို့စီစဉ်နေတဲ့ຫນွေဦးဖွံ့ဖြိုးရေးဘဏ် Spring Development Bank နဲ့ချိတ်ဆက်ပြီးစင်ကာပူထီနဲ့ထိုင်းထီလိုမျိုးအထိအဆင့်မြင့်တင်သွားမယ်လို့ NUG ရဲ့စီမံကိန်းဘဏ္ဍာရေးနဲ့ယင်းနည်းမြုံနယ်မှုဝန်ကြီးဦးတင်ထွန်းနိုင်ကပြောပါရစေ။အရှိမှလည်းကျွန်တော်တို့ဒီဟိုຫນွေဦးဟိုပါပေါ့နော်ຫນွေဦးထီဆိုပြီးတော့ online လွှင့်ချီຫນွေဦးထီပြီးတော့ဆောင်ရွက်တယ်။မကြခင်မှာဒီຫນွေဦးထီကိုလည်းကျွန်တော်တို့အနေနဲ့ပေါ့နော် International Law Tree လိုမျိုးပေါ့ Spring Development Bank နဲ့ချိတ်ဆက်ပြီးတော့နိုင်ငံတကာကစင်ကာပူကဟို 4D 2D လိုဟာမျိုးအမှတ်တိုင်းဒီလိုဟာမျိုးဖြစ်အောင်ကျွန်တော်တို့အနေနဲ့ဆောင်ရွက်သွားမယ်အနေအထားတွေရှိတယ်။အဲ့တော့အဲ့ဒါတွေအားလုံးဆရာနာသိမ်းပြီးနှစ်နှစ်အတွင်းຫນွေဦးထီအပါဝင် NUG ကအကောင့်ထဲပေါ်ခဲ့တဲ့ဗဏ္ဍာရမုံငွေရှာဖွေစီမံကိန်းတွေကနေစုစုပေါင်းအမေရိကန်ဒေါ်လာတန်150လောက်ရရှိပြီးလက်ရှိမှာဒေါ်လာရေးအတွက်သုံးစွဲနေတာဖြစ်တယ်လို့ဦးတင်ထွန်းနိုင်ကဆိုပါတယ်။အနာသိမ်းပြီးတဲ့နောက်ထီတွေရောင်းချလာတဲ့အထက်မှာဝါအရင်ဆုံးတိုင်းရင်းသားလက်နက်ကင်တော်လည်းအဖွဲ့အစည်းတစ်ခုဖြစ်တဲ့ကရင်မျိုးသားအစည်းအရုံး KNU လည်းပါဝင်ပါတယ်။ကရင်လူမျိုးတိုင်းကော်တူးလေးကိုအခွန်ဆောင်မှုလမ်းကြောင်းတစ်ခုအနေနဲ့ရွယ်ပြီးတူးလေးထီကို2022ခုနှစ်ဇွန်လ1ရက်နေ့မှာ KNU ကစတင်ဖွင့်လှစ်ခဲ့တာအခုဆိုရင် 16 ကြိမ်မြောက်အထိရှိလာပါပြီ။ထီရောင်းရငွေရဲ့တဝက်ကိုစုကြည့်ဖြစ်သတ်မှတ်ပြီးကြံတဝက်ကိုရမုံငွေဆိုပြီးသတ်မှတ်ခဲ့ရကနေ9ကြိမ်မြောက်ကစလို့ကြက်သိန်း155ဒင်းကိုစုငွေကျနာကိုရမုံငွေဆိုပြီးတူးလေးထီတာဝန်ရှိသူတွေကသတ်မှတ်ထားပါဗျ။အခုဆိုရင်တူးလေးထီရောင်းချမှုကနေတော်လန်ရဲ့ရမုံငွေကြက်သိန်း900ကျော်ရှာဖွေပေးနိုင်ခဲ့တယ်လို့တူးလေးထီရဲ့ရုံးအုပ်ဖြစ်သူစောအေမူကပြောပါဗျ။အမှားဆုံးအချိန်ကနေပြီးတော့ကျွန်တော်တို့ဒီ14ချိန်ကြောက်အထိကကျွန်တော်တို့ဒီမိခင် KNU ဖွဲ့စည်းအနေနဲ့တော်လန်ရဲ့ကျွန်တော်တို့ဘတ်ဂျက်ကိုကျွန်တော်တို့ရှာပေးနိုင်တာက3900ကျော်ပေါ့နော်။3900ကျော်ကျွန်တော်တို့ရှာဖွေပေးနိုင်တယ်ဒီကတော့ကျွန်တော်တို့မျှော်မှန်းထားတာကကျွန်တော်တို့ပို့ပြီးတော့လက်ရှိအခြေအနေမှာ KNU ကဟိုစီးရေးကိုအချိန်မြင့်လာတာတွေ့တယ်စီးရေးလေးအချိန်မြင့်လာတယ်ဟိုအဲ့ဒီအပိုင်းမှာကျွန်တော်တို့ကဘတ်ဂျက်ကပို့ပြီးတော့လိုအပ်လာတဲ့အပိုင်းတွေကျွန်တော်တို့တွေ့တယ်အဲ့ဒါမှာကျွန်တော်တို့ပို့ပြီးတော့ဒီဝန်ရမှုအားပို့ပြီးတော့ကောင်းနေရှင်တယ်ပေါ့ဒါပေမဲ့အခုကတော့နည်းနည်းကျွန်တော်တို့လိုချင်တဲ့ရည်မှန်းချက်ကတော့ကျွန်တော်တို့မရောက်သေးဘူးပေါ့နော်ကျွန်တော်တို့ပေးချင်တဲ့ရည်မှန်းချက်ကျွန်တော်တို့ရှာဖွေပေးချင်တဲ့ဘတ်ဂျက်တလားကိုအဲဘလောက်ဘလောက်လဲဆိုတော့တိုက်ကတော့ထားတယ်ပေါ့တိုးတော်လဲကျွန်တော်တို့ညွန်မှန်းထားတဲ့နေရာအထိတော့လက်ရှိချိန်ကြီးတော့မရောက်သေးဘူးသူ့လက်ထီတစောင်းကိုငွေကျပ်4000လုံးနဲ့ရောင်းချတာဖြစ်ပြီးနိုင်ငံပေါင်း20ကနေဝယ်ယူအားပေးနိုင်တယ်လို့သိရပါတယ်ဒါပေမဲ့လက်ရှိမှာသူ့လက်ထီကိုအများဆုံးအားပေးတာကပြည်တွင်းကဖြစ်ပြီးဒုတိယအများဆုံးထိုင်းနဲ့မလေးရှားရောက်မြန်မာတွေကတတိယအများဆုံးဝယ်ယူအားပေးကြတယ်လို့သိရပါတယ်ဆန္ဒပြရင်တော့ဥကောင်းကိုတနက်နဲ့ပြစ်တတ်တဲ့စစ်တပ်ကိုပြည်သူတွေရရလက်နဲ့နဲ့ပြန်လဲခုခံကြရမှာချင်းတိုင်းသားတွေရဲ့ရိုးရလက်လို့တူမီတနက်နဲ့စတင်ခဲ့ကြတာဖြစ်ပါတယ်ဒီတနက်ရဲ့နာမည်ကိုအစွဲပြုပြီးချင်းပြည်နယ်အတွင်းကတော်လန်ရေးလက်နက်ကင်တပ်ဖွဲ့တွေအတွက်တူမီထီဆိုတဲ့နာမည်နဲ့လဲထီရောင်းချပြီးရမုံငွေရှာနေပါတယ်တူမီထီတစ်စောင်းကိုအမေရိကန်ဒေါ်လာ5ဒေါ်လာနဲ့ညီမျှတဲ့ငွေကြေးနဲ့ရောင်းချတာဖြစ်ပြီးပြည်တွင်းပြည်ပကနေလဲအွန်လိုင်းကတဆင့်ဝယ်ယူနိုင်ပါတယ်ထီရောင်းချငွေစုစုပေါင်းရဲ့25ရာခိုင်နှုန်းကိုစုကြည့်25ရာခိုင်နှုန်းကတော့ဒေါ်လာရင်းရမုံငွေအဖြစ်သတ်မှတ်ထားတယ်လို့တူမီထီရဲ့အတွင်းမူဖြစ်သူစလိုင်းဒိုခါကပြောပါတယ်ဒေါ်လာရင်းပြီးရင်တော့ပြည်내ကိုအခြေခံတဲ့ထီတစ်ခုဖြစ်လာစေဖို့အတွက်ရည်ရွယ်ပြီးတူမီထီကိုရောင်းချလာတာအခုဆိုရင်25ကြိမ်မြောက်ရှိလာပြီဖြစ်ပါတယ်အခုထိဆိုရင်တူမီထီရောင်းချမှုကနေဒေါ်လာရင်းရမုံငွေအမေရိကန်ဒေါ်လာ1000နီးပါးလက်ရှိပေါက်ဈေးအရ7400ကျော်ရရှိခဲ့တယ်လို့စလိုင်းဒိုခါကဆိုပါတယ်တို့ကုန်စုဆောင်တဲ့ဒီလာစင်ကျွန်တော်တို့လေပတ်စေနိုင်တဲ့ဟာကတော့ကျွန်တော်တို့ကိုဒူမီချီကိုအားပေးတဲ့သူများတကယ့် commitment စီစီနဲ့ဒေါ်လာရှိမှာဒေါ်တောင်းတတင်ရနဲ့ဒီငွေပမာဏနဲ့အဆုံးထိပါဝင်မယ်ဆိုတဲ့ပုံစံမျိုးနဲ့လာစင်ထူပေးနေတယ်လို့အများကြီးရှိတာမို့လို့သူတို့ကိုမျက်နှာထောက်ထားတော့အပြင်သူတို့နဲ့သူတို့ရဲ့စက်တက်မိမြမှုတွေကိုကျွန်တော်တို့လေးစားတော့အားဖြင့်ကျွန်တော်တို့ငွေမောင်းများစွာမရှာနိုင်တော့လေပဲရနေချင်းချင်းကျွန်တော်တို့လာစီဂျုံကံပြုံးမှကျွန်တော်တို့လုံနေရတဲ့အနေဖြစ်ပါတယ်ဟုတ်ဆိုတော့ဒီအားလုံးကိုကျွန်တော်တို့ချင်းလူမျိုးတွေလည်းပါတယ်တမာတွေပါတယ်နောက်ပြုံးမှဒီတခြားဟွာတွေလူမျိုးတွေပါတယ်
အဲ့ဒီမှာတော့ထူးဆန်းရှစ်တခုအနေနဲ့ဆိုမြန်မာပြည်တွင်းကလူတွေပြောများတယ်။ဒူမီပြစ်မလားဒူမီထီထိုးမလား။ရှစ်တန်းမှာကိုများများတွန်းနိုင်ဖို့အတွက်နောက်ကန်ကန်နဲ့ဒူမီထီထိုးကြလို့ဒူမီထီရောင်းရငွေကနေရရှိတဲ့လားစင်ရမုံငွေတွေကိုချင်းပြည်နယ်အခြေစိုက်တော်လိုင်းတပ်ဖွဲ့တစ်ခုချင်းစီအတွက်အလဲကျစနစ်နဲ့လားစင်ထောက်ပံ့ပေးနေတာတွေ့ရပါတယ်။အာနာသိမ့်ပြည့်ရဲ့နောက်မှာအယောင်းထိုင်းသွားတဲ့အော်မာလီထီကိုတော်လိုင်းထီတွေနဲ့တူပပြီးအွန်လိုင်းကနေရောင်းချမယ်လို့စစ်ကောင်စီကလည်းဂျွန်လာဇန်မှာကြေညာထားပါတယ်။အာနာသိမ့်စစ်ကောင်စီအတွက်ငွေဝင်ပေါက်အဖြစ်ဖြည့်ဆည်းပေးနေတဲ့အော်မာလီထီလက်မှတ်ကိုပြည်သူအများကဝယ်ယူကန့်ဆန့်ခြင်းမရှိဘဲသပိတ်မောက်ထားခြင်းမှာအယောင်းသက်ဖို့နီလန်တစ်ခုအဖြစ်နဲ့စစ်ကောင်စီကကြိုးပမ်းလာတာလည်းဖြစ်ပါတယ်။ဗိုလ်ချုပ်မူကြီးမြောင်းနိုင်ကစူဘူးအတွင်သို့အောင်အတိတ်အောင်နမိတ်ဆောင်အောင်မင်္ဂလာရွှေတင်းကားကိုထည့်သွင်းပြီးအောင်ပါလေအွန်လိုင်းသိမ်းဆုထီစနစ်တကြီးကိုစတင်ဖွင့်လှစ်ပေးပါတယ်။အွန်လိုင်းစနစ်နဲ့ရောင်းချမဲ့အောင်ပါလေထီအတွက်နည်းပညာဝန်ဆောင်မှုပေးဖို့ကိုမိုင်းတဲကုမ္ပဏီကိုစစ်ကောင်စီကရွေးချယ်ထားပါတယ်။မိုင်းတဲဟာစစ်ကောင်စီမင်းအောင်လိုင်းမိသားစုအကျိုးစီးပွားနဲ့ဆက်နွယ်နေတဲ့အပြင်စစ်တပ်ရဲ့ဆက်သွယ်ရေးလုပ်ငန်းလည်းဖြစ်တာကြောင့်ပြည်သူအများကသပိတ်မောက်ထားကြပြီးဖြစ်ပါတယ်။ဒါကြောင့်အော်မာလီထီရဲ့ဈေးကွက်ဝယ်စုကိုတခြားတော်လှန်ရေးထီတွေကရယူသွားပြီးဖြစ်ပါတယ်ခင်ဗျာ။